အဲ့ကောင်လေးကရက်ကွက်ထဲမှာအော်ဂလီလေးနော်မိမနိုင်ဖမနိုင်နော်တပည့်ချစ်လို့ပြောတာနော်ကြည့်ပွဲနော် သွားရအောင်ဟုတ်တယ်ဘယ်မှာလမ်းသေးက လမ်းစီးကမင်းမစရာလေးကြီးရတယ်ကွာဥမတော့မှဒီတမိုးရောက်နေ6မှပြောင်းလို့ရှိတော့မင်းရတယ် အမေကဒီပတ်စံနဲ့လာအောင်ပေါင်းနိုင်ပါလေတားကလေကဲအမေစီရောက်လာမှာတော့ပြောနေနော်စိတ်ညစ်မနေနဲ့အမေကိုပြုတ်ရတဲ့တာ ကဲရော့ ဒီပဲနော် ကဲကျင်းနေပြီမလား ဟုတ် အဲ့ဒါစီရောက်တော့မယ်နော် တိုင်းနော် ကဲရေတန်းနေရမယ်ရေတန်းနေရမယ်ရေတန်းရုံမလားမလေးရေတန်းတောင်းမလားရေတန်းအေးလေးရမယ်အမေ တာမပြောမဆိုသားရဲ့ ဟာ ရကုန်ပြီလား ရကောင်တရားနေဖြစ်နေလေဒီနေ့အမေ ဟောဒါကြောင့်မေရမသိတာဘူးတားရောက်လာတာမျက်နှာလည်းမကောင်းပါလားတာဒီမကောင်းဖြစ်နေလို့လားယင် မဟုတ်ပါဘူးမေ ဒါလာပေါ်ထည့်အောင်လား ဟုတ် ဒါလာစထိုင်ကဲပြောစမ်းမအောင်ငါသားကနေကောင်းတယ်လည်းပြောသေးမျက်နှာလည်းမလန်းပါလား ဘာမှပါမေဒီလားလေကာစီရောင်းလို့လည်းမကောင်းအယောင်းဝယ်တွေပါတော့လေတာအမေကိုဒီလားပေးတာနဲတယ်တာဒီလောက်ပဲပေးနိုင်တော့တယ်အမေကိုဒီလောက် အမလီသားရဲ့ဈေးရောက်မကောင်းတာများစိတ်ညစ်စရာလားအမေကဘာနဲ့ဖြစ်လာလို့စိတ်တွေညစ်နေတာဒီမေဒီလာရောက်မကောင်းရင်ရှေ့လာရရောင်းကောင်းမှာတာကမိဘကိုလှုပ်ကြွေးနေတဲ့တာမို့ကြာကြာကြီးစိတ်မညစ်ဘူးစိတ်ချအမေကတာကိုညာတိုင်းနဲ့ဆုတောင်းပေးနေတာ ဟုတ် အမေကဒီပတ်စံနဲ့လာအောင်တောင်းနိုင်ပါတယ်တာကလည်းကဲအမေစီရောက်လာမှာတော့ပြောနေနော်စိတ်ညစ်မနေနဲ့အမေကိုပြုတ်ပြစမ်းတာပြုတ်ပြစမ်းအေးအဲ့လိုမှပေါ့အမေကလေတာပြုံးပြောနေတာပဲမြင်ချင်တာ ဟုတ်ကဲ့အမေ အဲ့ဆိုတာနားလိုက်အောင်အမေသွားပစ္စည်းလေးတွေဝယ်လာအောင်မယ် ဟုတ်ကဲ့အမေဟုတ် အေးတာ ရေတက်အေးလေးတွေရမယ်နော်ရေတက်အေးလေးတွေရမယ်ရေတက်အော် ဟာ အမေရေတက်ရုံပါလားရှင် ဒီမှာပေါ့တပည့်ဟာရေတန်းလည်းအားပေးမယ် ဟုတ် တပည့်လေးလည်းပြောစရာရှိတယ်တပည့်လေးကဟိုနေ့ကမေတို့ရက်ကွက်ထဲကမဆန်တာနဲ့တွေ့နေတာမေတွေ့တယ်တော့ အော်စောကိုပြောရလား ဟုတ်တယ် ဟုတ် အဲ့ကောင်လေးကရက်ကွက်ထဲမှာအော်ဂလီလေး ရှမ်း မိဘပေါ်လည်းတအားဆိုးတာနော်တပည့်ကိုခြူစားပါမယ်နော်မိမနိုင်ဖမနိုင်နော်တပည့်ကိုချစ်လို့ပြောတာနော်ကြည့်ပွဲနော် ဟုတ်ကဲ့မေ ဆိုရင်လို့ပြောတာနော် ဟုတ်မေဟုတ်ဒါမဲ့လေတမီးတို့အရင်ချစ်နေတယ် ခြူစားခံမယ်တပည့်ရဲ့ဒီအစင်းသားနော်တပည့်လေး မေစေတနာရောနားလဲပါတယ်ဒါမဲ့စောကတမီးပေါ်တော့ချစ်ရှာပါတယ်တမီးကစောကိုအရင်ချစ်နေပြီးမေရဘယ်လိုလုပ်ရမလဲ တပည့်ရဲ့ကိုမိဘကိုလှုပ်ကြွေးသားမှာဟုတ်တယ် တမီးနားလဲပါ တ တယ် ပည့်လေးကိုသနာတယ်မိမိက ဟုတ်ကဲ့ ဒီ မေ လိုပြင်မန်းနဲ့ရှားပွေစားတာ ဟုတ်ကဲ့ပါ တပည့်လေး ဟုတ်ကဲ့ နော်ပြီးနောက်ဆုံးရရင်နောက်ဆုံးတော့ ဟုတ်ကဲ့မေရေတန်းနေရမယ်နော်ရေတန်းကဲရေခဲစိန်အေးလေးတွေရမယ် ပြမင်းနဲ့ငါနဲ့မနေ့ကမှရိုက်လိုက်တယ်လေတစ်တော်တည့်ရမလားအဲ့ငါတင်လိုက်တာဟာအဲ့တစ်တော်မှလေမင်းကိုမြင်ပြီးတော့မှချောင်းတာအမိုက်တော့ကမင်းငါ့ကိုစာရလာပို့ အိုက်ဖို့ အဲ့ပို့တယ်ဆိုမင်းကိုပြောကြိုက်နေရအဲ့နေပြီးတော့မှချောင်းတော့လေလာခဲ့ပါတော့ငါ့ကိုခေါ်တာဗျာအေးအဲ့မိုက်တော့လေးပတ်ဆက်ရှိတော့တယ်မင်းကအဲ့တွားရ သွားရအောင်ဟုတ်တယ်ဘယ်မှာလမ်းသေးက ရမ်းစီးကလည်းမင်းမဇရာလေးကြီးရလေကွာဥမတရားမှရေတံမိုးရောက်နေ6မှတယောက်လုံးရှိနေအောင်မင်းကလည်း အေးငါ သူ့စီတောင်းလိုက်ပေါ့ ပြောတော့ပြောကြည့်လိုက်အောင်မယ် ဟုတ် သူရရရင်တော့မင်းနဲ့ သူ့စီကရအောင်နေမလို့မင်းရအောင်ကိုတောင်းရမှာဒီလားဟိုတော့မှကိုရမှာတော့မင်း အော်မင်းသူရလည်းအဲ့လောက်အများကြီးမလွယ်ဘူးလေကွာ မင်းတောင်းကြည့်ကွာဟုတ်တယ်မလားဟုတ်တယ် အေးပါ မင်းမစဲလေးစားရတာပဲမင်းကိုသူတကယ်ချစ်တယ်ဆိုရင်မင်းသူ့ရှိတာပေးရမှာ
အေးအဲ့ဒါပြောကြည့်လိုက်ပါကွာ ဒါကွင်းကြီးနော်အဲ့မှာရမျိုးအသေးကြိုက်နေတာဒီအဲ့ဒါရအောင်လားဆွဲထည့်ပြီး အေးပါကွာငါဖန်လိုက်ပါကွာ ဒီဟုတ်ပြီတော့ အဲ့တော့ ဆောအခုပဲဈေးရောင်းပြန်လာခဲ့တာနောက်လာကြည့်ရလားဆောလေကြည့်အောင်နာအဲ့ဒါတော့မယ်လေ စောကနှွေကိုတော့ရန်တတိရနေတယ် ဟမ် တကယ် တကယ်ပေါ့ဒါနဲ့ဟွာနှွေကိုစော်ပြောတယ်ရှိတယ် ပြောလေ စောကိုလေပတ်စံလေး1000လောက်ပေးပါ ဆောဒီနေ့လေးနှွမ်းဈေးတိတ်ရောင်းလို့မကောင်းနောက်ရမရွာလာရင်နော် ဒီပတ်စံလေး1000ကိုပေးနိုင်ဘူးလား ဆောရဲ့ဈေးကဒီနေ့ရောင်းမကောင်းလို့ပါနောက်နေ့ကျရင်ပေးမှာပေါ့မနေ့ပြန်ပေးမယ် နေထားလိုက်တော့မယူတော့ ဆော ချစ်သူမရှိသေးဘူးအော်ချစ်သူရှိဖို့အတွက်ကသမီးယောက်ျားကိုအမ်းကိုအမ်းမယ်နော်အမ်းမ အားလေဟုတ်လိုက်လား ဆော ရှင်းပြောမရှိဘူးလို့ ဆောတော့ဆိုရင်မရှိလဲမမရပေးချင်တာလေနော် အဲ့ဒါစောရပြီးလိုက်ပြီးနေ ကျင်ရပြီလား ဟုတ်ရှက် လာတော့မယ်ကျင်ရပြီမလား ကျင်းနေတာရင်မကျင်းတော့ဘယ်ဟိုတခါလဲပြောရမယ်ကားကုန်ရင်တော့စောကိုလေပတ်စံလေး2သိန်းလောက်ရအောင်လုပ်ပြီးတော့ နှစ်သိန်းဆောရဲ့မင်းမဘလို့လို့နှစ်သိန်းကြီးဆောကိုပေးနိုင်မှာလဲလာကုန်ဆိုတော့အခု10ရက်နေ့ဆိုအရက်20လောက်တော့လို့သေးတယ်ဒါပေမဲ့ငွေအလွန်ဆုံးပေးနိုင်9000သိန်းပေါ့ ငါတော့သိန်းနဲ့ဘာလို့ရမှာတော့ ဟမ်ငွေမှာအမေကိုလည်းပေးနေရလေဆောလည်းသိတဲ့တာအမေအိုလည်းရှာသွေးနေရတော့ငွေဘောက်လည်းငွေကိုချာကိုပေါ်ရက်တင်နေရဆောရဲ့ငွေကိုနည်းနည်းနားလေပေးပါနော် ဘာလဲပတ်စံလေး2သိန်းကိုရှာပေးနိုင်ဘူးလား ငွေကိုဘာလို့အဲ့လောက်ဒီစိတ်ညစ်အောင်လုပ်နေရလဲဆောရဲ့ တော်ပြီကွာမင်းဒီနေ့တည့်ရတဲ့ငါ့ကို2ခါရှိစိတ်ညစ်အောင်လုပ်တာ ဆောရဲ့ငွေတန်ထိုင်တာလေး9000သိန်းလောက်ဆိုရင်တော့တန်နိုင်မှာရဲ့ဒါတော့ငွေကစုပြီးပေးရမှာလေ မင်းကိုပြောနိုင်လွယ်လွယ်ကူရတယ်လို့နေနဲ့ညင်းနေရတယ်တော်ပြီပါစိတ်ကုန်တယ်မင်းငါတော့ထပ်လိုက်လာရင်တော့ ဆောနာကိုရင်ငွေလောက်ပေးမယ်နော်ဆိုလို့ကျန်တဲ့ပတ်စံနော် ကတိပေးလား ပေးတယ်